Bhagavato Arahato Namo Sambuddhassa Namo Buddhassa Bhagavato Arahato Namo Sambuddhassa Namo Buddhassa Bhagavato Arahato Namo Sambuddhassa. Yeah, she's about
nha, ở đây còn bia đó, cái này chưa làm được cũng mà giờ thằng này sợ thì đối tượng thì học sinh sẽ gặp là nó ấy là đối tượng thì học ở đó chẳng chẳng mà chẳng nhận ra là đi trên đề đã bị em kinh trên đề ấy là bị em kinh trên đề bố cụ chẳng nhận ra là bị em bố cụ đề học đó và qua bí đề đề đó thì bố cụ đề học gặp dụng dạy học đó hỏi mà thì mùi chỉ lý lòng là chỉ để nó ấy mùi đi lòng ra mà mùi mà hồ à sẽ lại mà nằm biên đàn à tôi à à sẽ mùi thì em khô thì tôi đã gặp mà nằm mất thật rồi đấy cháu sẽ mà nằm ngon quá đi à sẽ gặp lại biên đàn đấy à khô thì mà nằm thật rồi đấy làm mẹ bà đó mà nên sợ đi mùi lý lòng anh chị mà sai đi à chế mà gì chủ điểm này chế mà bế chế dài đấy bế điểm này bế gì à đó ta làm bây giờ đạo đồ ấy nguyên lý đó ta gọi nó đạo là như gì ta gọi nó đạo là như gì đó ta mình đừng quay đầu mà về thì nó thì toàn này này học được sản xuất này gì xây cái lập viên đa năng mới rồi xây mới thì cố đi học thì mình ăn chay được rồi từ xây bao bì rồi xây thì bao bì rồi thì bố cụ già mù lên mà sửa đồ xe mà đi này không lắm đi này đi mà đi này nào mà về thì lúc đi ba đâu khó đi khá dài thì đi ไถ่ดาไถ่ดาถ้าตัวอุปมาก็เปล่าไปนะอุปมาตัวนี้เนี่ยดีไปนั่งมาลาเราบ่ครับแล้วสนาจิเดี๋ยวๆนี่เมียดีเอมันมันอะไรเนี่ยอะไรอสิยันทะเนี่ยมวยดีกว่าไถเนี่ยสรอันอะไรเนี่ยอะไรถ้าเจ้าแม่นลุกดินลุกไถ่ดาลุกไปรอ เราเต็มทุกข์ได้ทุกข์ไปรอตรีไปรอครับพอรู้ว่าเมื่อไหร่จะรออยู่ไม่ใช่มาเว้ยแล้วเมื่อยีเล็กออกมาอะไรกันนี่ก็มาสู้ไปแล้วจะขาดเลยจะชิ้นแต่ยาปีรอละยาปีรอละปีรอเนี่ยมาจะรอยาเดียวเดียวปีกูปี ตุตตะตะมาง้ายอกก็มีหนองไล่ดิถ้าตุตตะตะมาง้ายอกอ่ะนี่เย็นหนองตะกับก็ไล่ดิอควญีตาลุษิญอควญีย่าสิลุษิญแม่งก็ตัวตัดออกมาอะรอมวยอันนั้นจอกปีดิปีรอบาตวยด้วยดิตุตตะตะมาเนี่ยบาตวยดิเนี่ยนี่อะรอหนองตะกับก็ไล่ดิอะรออเฉยยะตะตัดออกมาเว้ย ตาเจ้าแม่อีซีนี่โดนพี่มาบ่ลุกขึ้นลุกไถ่ดาลุกพี่โดลุกขึ้นลุกไถ่ลุกพี่โดซะแล้วมาแล้วอะตรอยู่ไม่ใช่มาเด้แม่พี่มาแล้วไม่ได้อยู่เนาะโหดีๆบ่ชื่อก็อย่าพี่หรอกนะแม่พี่เนี่ยอะแต่ว่าเราพี่เนี่ย เมื่อเราชาวยาวเนี่ยที่อดุนเดชูบ่มีอดุนเดชูบ่มีเราดามูบิโลดาเรียบยาวบิโลมูบิโลมีอาการผิดปกติไล่นี่เลยแล้วก็ชาวยาวเนี่ยก็อดุนเดชูบ่นะอดุนเดชูอดุนติปนะเดชูเราไปแล้วทุกข์กามผิดปกติ
ဓာတ်ဒီပြောက်ပြီးတော့ဓာတ်တမိုးမိုးနဲ့ဖြတ်တော့ဖြတ်တော့မယ်ဖြတ်တော့မယ်ဆိုတဲ့ပုံစံမျိုးနဲ့လိုက်နေတာနောက်ဝတ်တကောက်ကလိုက်တော့အဲဒီပုံကဘာလို့ရမလဲရေးရမှာပဲနာပြေးရမယ်ဒါပဲရေးရမှာမနေတော့ခြေဥသေးရပြီးတော့မှာပေါ့ပြန်ပြီးလိုက်ဒီပဲပြေးလိုက်ဒါခြေဥသေးရပြေးဒီပြေးပြေးနဲ့ပြေးရောက်ပါလေဆိုတော့ယူအားပြတ်ဒီပါရောက်ပါတယ်ဒီဘာလို့မရှိဘူး။ဒါပြင်ကြည့်ပေါ့။ဘာတော့ပိုင်တဲ့ကစားစားပေါ့။ဟောပေါ့။ဒါရပြောင်းပြည့်ကြည့်တဲ့အခါကျတော့အင်းလေးကိုတက်လိုက်တယ်။အင်းလေးကိုဝင်လိုက်တယ်။ဝင်လိုက်တဲ့အခါကျတော့ဟောပိုင်ကတော့စားစားတော့သမီးကိုဝင်ဦးတယ်ဖွင့်ကြည့်တယ်။ဖွင့်ကြည့်တော့အာမရှိဘူး။သမီးလည်းမရှိဘူး။အဲ့ဒါအိုးအလုပ်တွေပဲဖြစ်နေတယ်အဲ့ဒီနေမှာပဲဒီမှာယူချွာကိုလူရဲ့ဖြက်စီနှိမ့်ဆက်နေတဲ့ခူးသားတစ်ယောက်ချက်ရောက်มาလိုက်တာ။နောက်ယူအားကိုဖြက်စီနေတဲ့လူရဲ့နေတဲ့တိုက်ခိုက်နေတဲ့နှိမ့်ဆက်နေတဲ့ဒီအခုတည်းကချက်ရောက်มาလိုက်တာ။လိုက်လာတော့ဘာလို့အမလဲရောက်မှာပဲနပြရမှာပဲအဲ့တော့ဟိုဒီဒီဘာကျင့်တရားပြည့်ဒီဒီဒီနဲ့ဘာသာတွေ့တယ်ဆိုတော့ဒီရေးပြင်းကျေကြီးဟုတ်တော့ပြီဒါအတူတူပဲကံပေါ့ဘာရေးပြင်းကျေဘာတွေ့တယ်အဲ့ရေးပြင်းကျေကြီးရဲ့ဟုတ်ပဲမှာဘာတွေ့ကြည့်တာပေါ့ဒီဘက်ကဒီကကအန္တရာယ်တွေများလာပဲ။ညာရမများသစဉ်းစားရစကလေး။အစစ်ညံတာနဲ့ဝေးရပါမလဲ။ဟောအန္တရာယ်ရှိလေ။ခုနဘုဒ္ဓလမ900ရောက်ကလေးလိုက်သေးတယ်။ဒီလိုအတွင်းတရှိတယောက်ကလေးဓာတ်တဘိုးမိုးတဲ့ခေါတော့ပဲဖြတ်တော့ပဲပုံပြည့်နေတယ်။အဲဒီကြမှာညောင်ကိုနှိမ့်ဆက်ဖြစ်စီနေတယ်။ဘုဒ္ဓရမရ6ယောက်ကလေးလိုက်ဘုဘေကံရောက်သွားမယ်ဆိုလို့ရှိရင်အာနရေကိနေမေတာမဆိုရင်းစရာရှိတော့မှာမဟုတ်ဘူးလို့တို့ပြီးပြီတဲ့ပြီးပြီတော့ဟောတကောကကျွန်တော်ကောဒါရမြန်ကနောက်ကလိုက်နေပြီလေအချိန်ကလည်းမရှိတော့ဘူးဤစရာလည်းမရှိတော့ဘူးရှေ့ပါလေဒီရေပြင်းကြီးရေပြင်းကျဲကြီးပဲရှိနေတယ်ဆိုတော့ဘာလို့ဟောတယ်ဆိုတော့ဝိယာကြောင့်ရာပေါ့ပြတိတစ်ခက်ဒီဘလုံးဒီမယ်ရီယူပြီးတော့ဒါကမင်္ဂလာပေါ့ပေါင်းဖွဲ့ပေါ့ပေါင်းဖွဲ့ပြီးတော့အဲ့ဒါပေါင်းတက်စီစီပြီးတော့ရှိရမြအာရင်ဒီခြေအားကိုလက်အားကိုကိုအားကိုညာအားကိုကိုနဲ့အားရီအတော့ပြုတ်ပြီးတော့အခါလေးလျှော့ခတ်ပြီးတော့ဟိုဘက်ကနေပေါ့ရေးတယ်ရေးလိုက်တော့ဟိုဘက်ကနေကြောက်သွားတယ်ဟုတ်ရဲ့ရောက်သွားတော့ခုနအန္တရာယ်ဒီဘလို့ပူလာတို့သွားတယ်နာမွေအန္တရာယ်လည်းမရှိတော့နာတတ္တမအန္တရာယ်လည်းမရှိတော့အတွန်းတရှိရဲ့အန္တရာယ်လည်းမရှိတော့ဒီခိုးတော်ရမြာရဲ့အန္တရာယ်လည်းမရှိတော့အဲ့တော့မှပဲစိုးရိမ်လူတွေခင်းပြီးတော့ဘေးပြန်နေလုံးဝမရှိတဲ့နေရာဌာနဟိုဘက်ကံကိုရောက်သွားတာဒါတော့ဘာမာလေးကနာဥပမာလေးရပါတယ်။ဒါဘုရားရှင်ကဥပမာဖြင့်လူရင်းအတ္တိမေဒီကိုပညာရှိများကသိနေကြပါလေ။ဒါတိမိတာလည်းပြင်ဖြစ်ပါပေါ့။ဒါဒါဘုရားရှင်ကရုဏာစန္ဒကြီးဥပမာပြခဲ့တဲ့နောက်မှာအဲဒီဆိုလိုရင်းအတ္တိပဲကိုဒါဥပမေယခေါ်ပါလေ။နိုင်ရှင်ပြတဲ့ဟာကိုဥပမာလို့ခေါ်တယ်။လူရင်းအနေနဲ့ပဲကိုဥပမေယလို့ခေါ်တယ်။အဲတော့ဥပမေယကိုဖျားပြပြီးတော့ရှင်ပြ။နိုင်ရှင်ပြ။ဘယ်လိုရှိကြတယ်ဆိုတော့ဝေကြီးလေးကောင်ဆရာကမန္တန်အစိတ်ပြည့်တယ်လား။ဒီအစိတ်ဝေးတွေအစိတ်ခုံးတွေကမန္တန်တက်ပြတယ်။ဝေလေးကောင်ဆရာဘာကိုပြောတာလဲ။
ဋ္ဌိလေးပါးပြောတယ်အဲ့ဒါပြောတာပေါ့ဋ္ဌိလေးပါးအဲ့ဋ္ဌိလေးပါးဆိုတာဒါအမှန်အမှအစိတ်ပြန်တန်တဲ့ဝေတော့ပါပဲဝေတော့ပါပဲဒါပါဘလောက်ပြန်တန်နေဆိုတာစဉ်းစားကြည့်ဝေတော့နေစဉ်းစားမြတ်အစာကျင်းပြရမယ်မမနဲ့ရင်ချုံပြရမယ်မမနဲ့အင်းဒီစရမယ်ဒုက္ခနာကိုကြီးပဲနဲ့နေစင်းနဲ့မြတ်ကျေးမနေရဘူးလားကျေးရပါမှန်ကျေးရတယ်မကျေးပြည့်နေရင်သာဒီမွေးလေးကပေါက်ပြတယ်ပါပဲမှန်ပါဒါမှမှကျေးရတယ်သူကအစိတ်ပြန်တယ်လေမွေးမှန်တယ်ရှိတယ်မွေးလို့အမြင်မနေမနေအာစားလိုက်တာကောင်းလိုက်တာအရသာရှိလိုက်တာသာမန်ဘုရားတွေ့လေဒါကြောင့်ဒါစားတော့တဲ့အခါမှာလေနှလုံးတွင်းစင်ရင်တိုင်းစားရင်းနဲ့အကုန်တို့လေရတယ်နော်အရာဓမ္မရှိပြီလားဖြစ်ပါရောဒီမွေလေးကောင်ကျွေးရတော့မှာတပြောစရာလားချုပ်စရာမဟုတ်အန္တရာယ်ရှိတယ်မလွဲတာလို့မလွဲတာလို့ဒီမွေးလေးကအစာကျွေးနေရလေအဲ့ဒါအတိပြုတိမြတ်မစုံရတယ်လေအဲ့ဒီအတိလေးတလုံးရှိတယ်ဆိုရင်ပဲကလပ်တမှုရှိအစင်သားကြီးစားတိုင်းစားတယ်မှာပြောစရာမဟုတ်ဘူးဟာပြောစရာမဟုတ်မလွဲတာလို့ဒါကျွေးနေရတာအဲ့လိုအတိပြုဝင်ပြီးစဉ်းစားတယ်အဲ့တော့ဒီစနေနဲ့ရေမချိုးမနေလို့ရပါမလားမရပါရဘူးလေဒီမွေးလေးကပေါက်ပါပဲငါပေါက်ပါပဲအဲ့ဒါတော့မပေါက်အောင်ပေါ့မာမာနဲ့ရေမွေးချိုးပြရလေအဲ့ဒါဆက်နေနိုင်ဒီအနာမယူပဲနမိုက်ပဲနဲ့နေလို့ရပါမလားမရပါရပါဘူးအဲ့ချိန်နာတဲ့ဒီလိုပဲရတယ်နာစရာပြရအဲ့တော့ကတော့မပေါက်ဘူးနော်တကယ်လို့ဒီမွေးတော့ကောင်းမှာမပေါက်ပဲဆိုရင်တော့တို့တော့ရောက်ပြီးတော့ပြင်လာပဲမသေးလာတော့မှပဲဒီလူဒီပါဆင်းရဲဒုက္ခတွေခံပါမယ်အဲ့တော့တတိယသတိကြတဲ့အတိုင်းပါပဲဒီပထမအာဘုဒ္ဓေသောဘွားရောဒီဒီမိပါလေအဲ့တော့ဘုရားရှင်ဘုရောမြတ်ကဒီဝေကြီးလေးကောင်ရဲ့ဘေးရမှနေပြီးတော့လုံရအောင်လုံတယ်လုံထိုက်တာလုံပြီးတော့အားလုံးဟိုတော့ပြေးရမှာပေါ့နော်ဒီမှာဥပပိယလုံတယ်လုံထိုက်တာလုံပြီးတော့ပေါ့ပေါ့တန်းတမ်းမနေနဲ့မေးမေးညွှတ်ညွှတ်မနေနဲ့တော့ဘုမအန္တရာယ်အများကြီးနေလေဆိုရင်ဝေလေးကောင်စတဲ့တကြီးလေးပါပါလို့လုံးတင်တာလုံးဆိုတော့သူ့ကိုအရာဘာဝနာနဲ့ရှုမှပြောနေရတယ်။နော်။မရှုတော့ဘူးဆိုလို့ရှိရင်ဒါသူ့အန္တရာယ်ဒီဘဝနဲ့ကြုံတွေ့ရမှာပဲ။ဘဝစဉ်တိုင်းပေါ့ခန္ဓာရမယ်ဆိုရင်ရုပ်ခန္ဓာပေါ့။ရုပ်ပြာတတိပါရီရောက်မှာပဲ။သူ့အန္တရာယ်မနေပါမသေးပါသာမတည်ပါခាយလုံးတင်တာလို့ဆိုတာတရားဘာဝနာရှုမှတ်ပေါ်ညာပြရမယ်ဘယ်လိုပေါ်냐ပေါ်ညာရမလဲဆိုတော့စဉ်းစားကြည့်ပါလေပထဝီဓာတ်ပြတာလိုက်ပါတော့ပထဝီဓာတ်ကမာတဲ့တဘောပြောတဲ့တဘောရှိတယ်မလားနာပထဝီဓာတ်မာတဲ့တဘောပြောတဲ့တဘောအာဘောဓာတ်ဆိုတာကဒီလက်စကားကပါတယ်။ယူစီတဲ့ဘောကိုဆင်းတဲ့ဘော။ဒီဇောဓာတ်မိဓာတ်ဆိုတာကကိုယ်ရဲ့အဘောဤတဲ့ဘော။ဝါယောဓာတ်ဆိုတာကသုံးခန္ဓာတဲ့ဘော၊လှုပ်ရှားတဲ့ဘော၊နော်။ထောက်ခန္ဓာတဲ့ဘော၊နေတဲ့ဘောတဘောရှိပါတယ်။အဲ့ဒီဘောတွေကိုဒီပြီးတော့ဝါရှုလောက်ပြရကန္နာကုဏပတ္တိပြုလို့ဒါကာယတုပတနာဟောတယ်ပရိပဒာနည်းနဲ့ပြောမယ်ဆိုလို့ရှိရင်ခန္ဓာမှာမာရတဘောပြောတယ်ဘော
တရားလို့ရှိရင်မာရဝမန္တပြောတာပြောမှန်တယ်တိရတဲ့ဌာနကပုဂ္ဂိုလ်တရားတိတာမဟုတ်ပါဘူးမာရတဲ့ဘောပြောတဲ့ဘောဘဒုဝိတကိုတိရတဲ့ဘောကတက်စရာဘောပဲသူ့ရဲ့ဘောကိုကိုကတိရတာဖြစ်တယ်ကြာသူ့ဘောကပါရှိတယ်ဆိုတော့ဒီအမြဲတမ်းနစတဲ့နာရီမာရတဲ့ဘောပြောတဲ့ဘောတော့မသိနိုင်ပါဘူးအရာခဏဝိညာမာရတဲ့ဘောဒီရတဲ့အခါကျတော့ပြောတဲ့ဘောဒီရသူလည်းအနိစ္စတဘောပါငါတို့လည်းအနိစ္စတဘောပါလေဒါအနိစ္စတဘောဘယ်လိုလဲအနိစ္စတဘောတိအောင်ခွဲကြည့်ပြရလေရှုပြရလေအပြရလေနာတိပြရလေအဲ့ဒါဒီခါကျတော့ပုဂ္ဂိုလ်တမန်ရဲ့ကိုယ်မြင်မှုမိမယားကြတဲ့ကိုယ်မြင်မှုခန္ဓာမှာဟောဒါကောင်းဝိဒါချိုးဝိဒါဒုဝိဒါကျတော့ဝိဒါဒတ်ရဲ့စာကြည့်လို့ဉာဏ်ဉာဏ်မှာဖက်ပြန်တယ်သူတဘောတက်တက်ကဒီအောင်ကြည့်ပြရမယ်။ဒါတဘောတက်တက်ကရှိပါ့။အဲ့တော့ပရမီဒတ်တဘောအာကောင်းတဲ့အခါကျတော့မာရတဘောပြောတဲ့တဘောနဲ့ကြည့်ရတယ်။အဲ့ဒါကိုမာရတဘောပြောတဲ့တဘောကပရမီဒတ်ပါ။အဲ့ဒီပရမီဒတ်ကလည်းဘုလမနေရပါ။ဒါမနေရပါ။အမြဲပါ။အဲတော့အိတက်ကသင်္ချင်ရှာရတဲ့တဘောကိုပြတယ်။အိတက်ကဒီပြင်တက်ကဒါကြီးစိုးပြီးတော့ဒီပြင်တက်တဘောကပေါ်လာပြန်တယ်။ဘူရတဘောအေးတဲ့တဘောစာတိဖြစ်ပေါ်တယ်။ဒါကြောင့်ပရမီဒတ်လည်းငြဲတဲ့တဘောမရှိမရှိပါဘူး။အတူလည်းဖြစ်လာလိုက်ပြောက်သွားလိုက်။အဲလိုပဲဖြစ်လိုက်ဖြစ်လိုက်ရှိနေတာကိုတည်တည်တည်သွားမယ်ဆိုလို့ရှိရင်ဒါဘယ်လိုလဲဒုက္ခလည်းရာဘောအမနာစေတဲ့တဘောပဲနေတဲ့စေမကောင်းတဲ့တဘောပဲဆိုတော့ဒီရတယ်ဒါဒုက္ခဒီရတဲ့တဘောပါအဲ့တော့ဒီမာတဲ့တဘောပြောတဲ့တဘောကြီးရုပ်တရားဒီပရဝိစ္စတာဒါပါဗတ်တရားဆရာမရှိပါဘူးအကောင့်တဲ့ဆရာလည်းမရှိပါဘူးဒါအစိုးရတဲ့တဘောဆရာမရှိပါဘူးဆိုရမှာဘာတရားတဲ့ကမှာကွာအမှန်တရားကိုပြန်ညဉ့်ညတဲ့နေရာမှာထိုင်ရတာကိုအစင်နေတာကိုအဲ့တော့ကိုယ်သဘောတိုင်းလုပ်လို့ရပါမလားမရပါဘူးသူသဘောတိုင်းသူဆောင်နေတာအားကြတော့ပြောတဲ့သဘောအားကြောင့်မအောင်တဲ့သဘောအဲ့တော့လည်းပြောင်းနေတာပဲအဲ့တော့ကိုယ်သဘောမလိုက်ဘူးအစိုးမရဘူးအတ္တသဘောပါအဲ့တော့တိရပါတယ်နော်အတိရပါတယ်အဲ့ဒါတပြည့်တဘောမမြဲတဲ့တဘောဆင်းရဲတဲ့တဘောဆုံးပြတဲ့တဘောဒီဒီအောင်ဒါရှုပြရမယ်အဲ့ဒီခါလေးကြတော့အာဘောဓဒါအာဘောဓဒါလည်းဘွေတော်ပါပဲခုနကဒါကဘွေပဲတစ်စိတ်ကျင်းတဲ့ဘွေပါပဲဒါငါတို့ရောဒါတော့ဒီပရမီဒတ်ကတကယ်လို့များမာပြီးတော့တောက်ပြီးတော့တောက်လျှောက်ဒီလိုဖြစ်သွားမယ်ဆိုလို့ရှိရင်ဘယ်တော့ဒုက္ခဖြစ်လဲဘယ်တော့ဆင်းရဲလဲမဖြစ်ချင်းဒါဒုက္ခခံရပါလေဒါပရမီဒတ်ဆိုတဲ့အစစ်အင်းနဲ့ဝေကြောင်းဒါဒုက္ခဒီခံစားရတယ်အဲဒီလိုများတောက်ပြီးတော့မာပြီးအတိတ်ကဒီကတဲ့ပုံကိုလည်းရှိပါတယ်အဲတော့ဒါဒီပေါ့ပြန်ပြီးတော့ဒီမွေရအောက်နော်ဒါနှိမ့်ဆက်လိုက်တော့ဒီရောင်းတဲ့ပုံကိုလည်းရှိနေပါလေတိုက်ဖို့တာလုံးတင်တော့ထိုက်လာတာသူ့ရဲ့သဘောကိုသိအောင်သဘောဆိုတာတည်ကြတဲ့အတိုင်းပါပဲမမြင်တဲ့သဘောတွေဆင်းရဲတဲ့သဘောတွေအဆုံးပြတဲ့သဘောတွေအသိတဲ့သဘောတွေပြီးအောင်ရှုပြရတယ်ရှုပါများလို့ရှိရင်အစားတော့မပြတ်မသားနဲ့ဒါသိရတဲ့သဘောကိုကြံရှင်းဖို့ရှုပါများတဲ့အခါကျတော့အရာစိုက်ကြနာနာကောင်းကောင်းမွန်မွန်ကွဲ့ကွဲ့ကွန်းမူတည်ရတာပေါ့ဒီခန္ဓာကိုယ်ကြီးကမာနတဲ့ဘောလည်းမမြဲဘူးတော့တဲ့ဘောလည်းမမြဲတော့အရာသူရတဲ့ဘောလည်းတည်အောင်ရှုမှတ်ပြရမယ်အဲဒီခါလေးကျတော့ဒါအာဘောဓကပုံပြီးတော့ဉာဏ်ထာတဲ့အခါကျတော့ယူစည်းတဲ့ဘောဖွဲ့စည်းတဲ့ဘောကဝတိယဒ
ဒါတပည့်ဘက်ကမျက်နှာမျက်သားနေတာမဟုတ်ပါဘူးတပါပါငုံကိန်းလို့ရှိတတ်ပါတယ်အဲ့တော့အာဝရကဘယ်လိုလဲဆိုတော့ဒီကြတဲ့အတိုင်းပါပဲယူစေးခြင်းတဘောတကယ်လို့များဒီစီရီဝန်ဒီအရာဝါမယ်ဆိုလို့ရှိရင်အဲ့ဒါတော့ဒုက္ခရောက်ပါပဲအေးလို့တော့မဆိုင်တော့မှာပဲအေးမရတယ်မရတော့စီရီအရာတော့မယ်ဝါနဲ့ရင်ရှုံးမယ်ဆိုတော့မတည်နိုင်ဘူးလားတည်သွားနိုင်လေဒါနဲ့အစစ်မြင့်တာနဲ့ဝင်တော့ပဲနောက်သူပေါက်လိုက်လို့ရှိရင်အချိန်ကြီးပြည်နိုင်တယ်ဘောတလောက်တော့ယူစုနေရတဲ့ကြားမှာလေပေါက်လိုက်လို့ရှိရင်ဟိုတမရောက်ပါအယံဘုရားရှင်ဘုရောမြတ်ကတော့ပြင်တော့ခိုက်တာလို့ဆိုတော့အဲအာဘောဓရဲ့ဘောကိုပြရအောင်။ဒါယူစီတဲ့တဘောတရားဘာဝနာရှုမှတ်တဲ့ခါမှလေဟိုစီရီသွားခြင်းတာ၊ချွေရီထွက်တာ၊နာယီဒီယူတာ၊တရွေရီထွက်လာတာ။အာလက်ယီရီထွက်လာတာဆက်လို့ရှိလို့အဲဒီတရားရဲ့အာဘောဓတွေပါလေ။ဒါပုဂ္ဂိုလ်တော်ဝါနေနဲ့မမြင်ပဲနဲ့အော်ဒါရအာဘောဓာတ်တော်ယူစီးတဲ့တဘောဆိုပြီးတော့တဘောတရားကိုကြည်ရတာဒါအဲဒါကြတော့ဖွဲ့စည်းတဲ့တဘောဖွဲ့စည်းတဲ့ဆိုတာက1 inch ပဲစီးတဲ့ချုပ်တရားတော် 1 inch ချုပ်ပြန်တော့ဒုက္ခတော့ကောင်းအောင်ရောက်ပါလေဒီလိုမှမဖြစ်ပါပဲဒီပေါ်သွားမှာပဲဒီတဲ့ပြန်လာပြီးတော့မကုတယ်ဘူးဆိုလို့ရှင်စီမံနေချုပ်ပြီးတော့မတည်နိုင်ဘူးလားဒီမှာဒီပါတိုင်းဒါနဲ့ဒီမှာအစ်စ်ရင်းတာနဲ့မွေးပါပဲ။နော်အချိန်ကြီးနဲ့သူကဖောက်နိုင်တယ်။ဒါကိုတရီပြူရတယ်၊လုတ်ကိလုတ်ထိုက်တယ်။တော့ဒါရောလုတ်တယ်လုတ်ထိုက်တာသဘောတရားတော့။ဒါသူ့သဘောတရား။သူ့သဘောတရားခါကျတော့ဒီအာမရကလည်းပဲမမြင်တဲ့သဘောဆင်းရဲတဲ့သဘောအဆုံးညာတဲ့သဘောဒါဒီပြေတော်လည်းကနာတိရတဲ့အရာသူ့ဘောကကိုယ်ဆွဲလာတော့ဒါမဆွဲလာပြီအောင်ဟောရှုပြရမယ်အဲ့ဒီခါလေးကျတော့ဒီသောကမိဒကပို့ပြီးတော့ဒါအာကောင်းမိဒအာကောင်းတဲ့ခါကျတော့ဌာနတို့တို့မှာပူပြီးတော့နေလာပူချင်းဒီအရာများလာပြီးတော့ဖြားပြီးတော့ဒါအိယာလည်းလဲတော့ပါပဲစိရဒုက္ခကိခံသားပါလေ။အဲတကယ်တကယ်အခုလေလွန်ခဲ့ပြီးတော့ထိုက်ပြအောင်နိုင်အောင်ဖြစ်သွားမယ်ဆိုလို့ရှိရင်ဒီသွားနိုင်တယ်။အခုလွန်ခဲ့ပြီးတော့လေဒီသွားနိုင်တယ်။အယံအေးပြီးတော့ဒီမဲ့ဆိုလို့ရှိရင်စဉ်းစားကြည့်။ဘုရားယောဂဝေဒနာရှိတဲ့ပုဂ္ဂိုလ်ကအယံအေးပြီးဆိုတော့အစစ်ပြေတိကပ်ပြီးတော့အယောဂါဒီတောင်းတော့တာပါပဲ။အဲ့တော့အရေးပေါ်ပြီးကြည့်ရမှာပဲစေဝါရီနဲ့ကုသပြီးရမှာပဲမကုတိုင်မှုဆိုလို့ရှိရင်အရာအေးပြီးတော့ဆက်ဆက်တော့ပြီးတော့အေးလို့အစင်းကြီးတွေကပ်ပြီးတော့နောက်ဆုံးအေးရတည်သွားနိုင်တယ်။နောက်ဒါကြောင့်ချုပ်ညာရတည်သွားတဲ့အေးစက်တစ်ဖြည်းဖြည်းအေးစက်သွားပြီးတော့ဒါတက်ပါလား။ဒါလည်းဘူကြီးလေးကောင်နဲ့မတက်အောင်ပါပဲ။သူလည်းအချင်းချင်းဖောက်နိုင်တယ်အဲ့တော့ကိုကတတိတာပြီးတော့ပုံပေါ်ရမနေပဲနဲ့ဒီခန္ဓာကိုယ်ကြီးပေါ့တခါလေးဒီဇောရစရာမိတတ်တည်ချစ်ပေါ်လာတဲ့အခါမှာအေးလာတဲ့အခါကျတော့အိမ်မှန်ကိုတည်ရမယ်အမြဲတမ်းနှစ်ဆက်လေးနဲ့မပြူပါဘူးဒါနှစ်ဆက်လေးနဲ့မပြူပါဘူးသူလည်းပူလိုက်အေးလိုက်ဝေးလိုက်ဒီလိုပဲပြောင်းနေတာပါပဲအဲ့တော့အကူရည်အေးဒီအော်တက္ကံတည်းလေသူတမောရီကြောင်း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 နေတာမမြဲတဲ့သဘောပြရတာ။ဒါကြောင့်ကိုယ်အလုကလုံတည်တယ်နဲ့လုံစရာကကိုယ်လုံကသူ့တဘောကိုသိအောင်ဝကြည့်ပြရတယ်။အော်ဘုရားလည်းကိုယ်ကိုယ်နာတိတိအေးတယ်ပြန်မှန်တိအဲ့ဒါဒီစောရဲမမြဲတဲ့သဘောစင်ရတဲ့သဘောအဆုံမရတဲ့သဘောဘရိုးမှပြီးတော့အဲ့ဒါဒီမခံရဘူးလားဒီမခံရကိုကသာမန်ပဲဒါခတ်ဒီနေ့ဒီနေ့ပဲဒီကြီးကြတာများပါတယ်ကိုယ်တော်ဘောတိုင်းတို့လို့ရပါဘူးလားရ
ံတော်ဘုသဘောတည်းဆောင်းနေတဲ့အတိုင်းတက်ခေါ်လာဒါရာရှုမပြရမယ်အနန္တကုအပါလဲဆိုတော့ဝါယောတဒါတော့ဘုကြီးတော့ပါပဲဝါယောနာထောက်ခံတဲ့ဘောသုံးခံတဲ့ဘောထုတ်ရှာတဲ့ဘောအခါနာဘုကြီးမှာခါရည်ဒီတည်းများပြီးတော့ဒီတော့အတက်မယ်ဆိုတော့ကာမချမ်းသာတည်းလာတာပါပဲလေလောက်များတဲ့ကောင်မှာခန္ဓာကိုယ်တော်တုံတုံလို့လို့ချစ်တာတော့ဟာပါပဲ။ငင်းငင်းလေးတို့မရဘူးနဲ့ပြောက်ကတုံချစ်တော့ပါလေတုံကောင်းအောင်လည်းတုံလေလောက်အားများတဲ့အခါကျတော့အဲ့တော့ဒီရထင်ရတာဘိတ်အစင်မမီတော့ဆင်းရဲတယ်ပေါ့။အဲ့ဒီလိုလေလောက်ကအားအလုံးကောင်းပြီးတော့ခန္ဓာအုပ်နောက်ကျောပါပြတ်သွားနေလေ။အဲ့ဒါမွေးဒီကောင်နဲ့ဒီကောင်ကဖောက်လိုက်လို့ရှိရင်ဒါဒီသွားနိုင်တယ်မသေးတော့မှပဲဒီလူမတတ်ဒုက္ခဒီခံစားနိုင်တယ်အဲဒီခါကျတော့ဖောက်ပြီးတော့နေတာဖောက်ပြီးတော့နေတဲ့စကားတင်းပြီးတော့နေတာဒါလည်းဒါဝါရုံနဲ့ဝါရုံတာအတော့ပြီးတော့ဒီလိုနေတာလည်းမနေစင်းရမှာပဲအဲ့ဒါပြင်ထန်လို့ရှိရင်အရိယာနဲ့ပြောတဲ့ဒီဘောနိုင်လေဒါကြောင့်ဘက်ဒီလေးပါးရဲ့မမြင်တဲ့ဘောဆင်းရဲတဲ့ဘောအဆုံးမရတဲ့ဘောမတည်နေတဲ့ဘောတွေကိုကိုယ်ကရှုပြရမယ်။အရှုပါများလာတဲ့အခါကျတော့ဒါအဲ့ဒါလိုဘက်ဒီလေးပါးကိုတမောကိုရှုမှတ်ပြီးတော့နေတယ်ဆိုတာတတိပဋ္ဌာန်လေးပါးနဲ့မှလည်းအာကာယဒုပဒနာတိတံလို့ခေါ်ပါတယ်အခြေရေးရှိမှတ်ရရပါတယ်။ယုတ်တရားဆိုတာကနာတရားတဲ့ပုံပြီးတော့ထင်ရှားပါတယ်။ဒါကြောင့်ပြီးလွယ်တဲ့ထင်ရှားတဲ့ယုတ်တရားကိုဘုရားကဆိုတာပါရမဟောတာခန္ဓာငါးပါးထဲမှာလည်းဘုပ္ပခန္ဓာကိုဟောပါတယ်။တိပ္ပရာ၄ပါးမှာလည်းကာယဉ္စပတနာတိပ္ပံဟောပါတယ်။ဒါကြောင့်ညီမတို့အနေနဲ့အဲဘာဝနာပေါ်နေအထက်ကမှလေကိုယ့်ရဲ့ဒီမူလကမ္မထံခေါ်တာပေါ့မူလကမ္မထံနာဒီကြမှာစိတ်ကိုတော့ပြီးတော့ဝင်နေတဲ့ဒီကိုဖတ်တဲ့ပုဂ္ဂိုလ်ဒါတော့ဝါယောဒတ်ဖတ်တဲ့ဘောပါပဲအဲဒီ၄ပါးရှိတဲ့နေရာမှာဝါယောဒတ်ဆိုတာဒါအထင်ရှားဆုံးပဲဒါအတိတ်ဝင်မြင်လွယ်တယ်ပေါ့ဒါကြောင့်ဝါယောဒတ်ဖတ်ရတယ်အဲဒါမှဝန်ပိုင်မှာမမလာဝန်ပိုင်ရမအောင်ဥပ္ပိမှုဒါလည်းဝါယောတပဲထိုးလေမနာထင်ရှားပါလေအစဉ္ညာရှားတဲ့ကောင်မှလည်းစဉ္ညာဒီခန္ဓာကိုယ်ရဲ့လှူရှားတဲ့ဘောချက်တော့ရလို့တော့အဲဒါမှသုံးကံတဲ့ဘောအဲဒါဝါယောတပဲမနာထင်ရှားပါလေဒါကြောင့်ဒါထိုက်တဲ့မနေဝန်မရတဲ့ကောင်းတာပဲယူမှတ်ရမယ်ဒါစဉ္ညာကိုလျှောက်မှတ်ရတယ်ဒါဝါယောတဝါယောတော့ကိုပိုင်ရပိုင်ရနေပြီးတော့ဝါယောဆိုတာအမြဲတမ်းသူကဒါထင်ရှားရတာမဟုတ်ပါဘူး။ပိုင်ရခန္ဓာကိုယ်ကြီးမှာပူတဲ့ဘောအေးတဲ့ဘောလေးပေါ်မလာဘူးလား။ပေါ်ပေါ်လာလေ။အဲ့ဒါပူတဲ့ဘောပေါ်လာရင်ပူတဲ့ပူမှန်းလေးပေါ့။ဒါပူမှန်းလေးဆိုတာဒီနေရာမှာအာငါးလေးပူတာပဲ။ငါးကောင်းလေးပူတာပဲ။ငါးကြောလေးပူတာပဲ။ငါးမထက်နဲ့ပါပူတာကိုပူတဲ့ဘောတဘောမြန်မှာပူတာ။ဒါနဲ့အဆင်ပြေတာလည်းဝေဒနာပဲ။ဒါသူ့အဲ့လိုမြင်ပြရမယ်။အဲ့တော့ဒါဒီလေးပါးရဲ့တဘောလေးကိုရှုမှတ်တဲ့အခါကျတော့အဲ့ဒီခန္ဓာကိုယ်ပေါ်မှာဒါဒီလေးပါးပေါ်မှာအာရုံနဲ့စိတ်စကားရှိတော့ပါ။အဲ့ကြောင့်ရှိကြလဲဆိုတော့ပိုရဲ့အစင်းရဲ့တဘောစဉ်းစားကြည့်တယ်။ကျေလက်ပြလိုက်တယ်ကကြောင်လေအမြဲတမ်းကြောင်လေပြီးတော့ဒီကူလာပြီးလိုက်တောင်းလိုက်တင်းလိုက်မားလိုက်ပြောလိုက်လှူရှာလိုက်ထောက်ခံလိုက်ယူစီလိုက်ဖွဲ့စီလိုက်ဒါပဲလက်ပတ်ပြီးတော့ဖြစ်နေတာပဲအဲ့တော့တရားဘာဝနာအာမထုတဲ့ပုဂ္ဂိုလ်များကြတော့ဘယ်နဲ့လဲဒီဘွေကြီးလေးကောင်အစစ်ညင်းတဲ့ဘွေလေးကောင်ပဲအောင်ကြီးတင်ပြီးတော့အဲ့ဒါယူရနေရတာအာယုရနေရာလေးပြင်စင်းနေရာလေးအဲ့ဒီကြည်ရတယ်အောင်လို့ဘုရားရှင်ကတော့မြတ်ကဒီခန္ဓာကိုယ်ကြီးဘုရုပ္ပခန္ဓာခန္ဓာကိုယ်ကြီးဒီတကြီး၄ပါးဆိုတာ
ရုပ်နဲ့နာမရှိတယ်မလားဟုတ်လားရုပ်နဲ့နာတပါရုပ်နဲ့နာတပါအရှုမတိုင်းရှုမတိုင်းမှာ
သူကဖြစ်လာတယ်ကြောက်သွားတယ်ဖြစ်လာတယ်ပြတ်သွားလိုက်အမြဲတမ်းကိုကမရှိဘူးတာမသိတာငါဘဝတရားအုံလုံးတာဖြစ်တဲ့အတွက်ကြောင့်ဖြစ်တယ်လည်းမသိဘူးပြတ်တယ်လည်းမသိဘူးရှင်းဖို့ပြတ်ဖို့ဒုက္ခသစ္စာမသိတဲ့အတွက်ကြောင့်တန်ဖိုးပေါ်မှာကာယစိတ်ဆိုတာရှိလာတယ်ဝေဒနာတဲ့အတွက်ကြောင့်ဒါသူ့ရဲ့ချုပ်တရားနဲ့ဒုက္ခပြန်လာမှာပဲဝေဒနာမရှိလို့ရှိရင်ဒုက္ခလည်းချုပ်မှာပဲအဲဒါဘုရားရှင်ကဒါဒီဝေကြီးလေးပါပေါ့အန္တရာယ်နေပြီးတော့ဘုရားအောင်ပါလေလုံးတင်လုံးထိုက်တာလုပ်ရမယ်ဆိုတော့ဘုရားဘာဝနာရှိနောက်ရှိရမယ်အတူရဲ့စင်းရတဲ့ဘုံပြောင်းလဲတဲ့ဘုံဒီဆိုဒီအောင်ဘုံတရားနေတာရှုမှတ်ပြရမယ်ဒါရှုမှတ်ပြရမယ်ဒါဒုက္ခသစ္စာကိုပန်းချာသိပြီးတော့သမုဒိယသစ္စာနဲ့ပြန်နေမှာပဲဘုရားသစ္စာပဲနဲ့လို့မဆက်ရပြီးတော့ဘောများအထုပ်ပါမယ်ဆိုလို့ရှိရင်ညာတကယ်ရည်တဲ့ရည်နာနဲ့ပါကြရင်ဒီယုံနာနှပိုင်းအစုံဒီရောဒါဆက်နေပါဘူးကိုရောက်ပါမှာပဲဒါဒါတက်ကြီးလေးပါနံပါတ်တက်ပြီးတော့ဒါရှုမှာဘောများဖို့ပဲဘုရားရှင်ဘုရောမြတ်ကနေပေါင်းဆုံးနဲ့ရထားတာစဉ်းစားကြည့်လေဟောဘယ်ကနာရှိလို့တာမမပြောဘူးလေဘယ်ကနာဆိုတဲ့တိုင်ကြီးလေးပါဆိုတာအမှန်တော့အစစ်မျက်နှာနဲ့မြင်လို့ပဲဒါဥပမာပြပြီးတော့ဒါမကိုင်းတာအဲ့ဒါကိုယ်မပြရမှာပေါ့နော်ဒါအများရန်ဒါအလေးကြီးရသွားလို့ရှိရင်အမှန်တော့ကိုယ်ပါလေးတရားဆိုတာဉာဏ်လေးတွေအမှန်တော့ကိုယ်ပါအလေးကြီးမရှိလို့ဒါလေအာလေးချက်မရှိတဲ့ခါရင်တတိကလည်းအာနဲ့ဝိရိယကလည်းအာနဲ့သမာဓိကလည်းအာနဲ့အဲ့လိုဝိရိယတတိကမှာအာနဲ့တခါကျတော့ပညာဆိုတာပေါ်မလာဘူးပညာပေါ်မလာတဲ့ခါကျတော့ဒါအဲ့ဒီခန္ဓာကိုယ်ကြီးပေါ်မှာတတိလေးပေါ်မှာအဲ့ဒါမှအာတယ်ရှိတယ်ဒါဝိရိယကလည်းမမြင်ပဲနဲ့ဘာမေကံဆွေတော်တို့ထင်ကြပါပဲ။ဒါစဉ္ညာဤနေစဉ္ညာပြစဉ္ညာဤလေး။သာမေတောမေဥမေသာမေ။အဖိမေလိမေပြိမေစင်မေ။အဲ့ဒါပြင်ရတော့ပြုံးတော့နော်။ဒါပြင်လို့ရမှာမြင်ရမှာပဲ။ကိုမတောင်ရှိတယ်လေ။အဲ့ဒီပုံမှာအာယာမမရှိဘူး။နော်။အာယာမမရှိဘူး။ဒါရောမရှိအောင်ပါလို့အဲ့ဒုက္ခမြင်မှာ။ဒုက္ခမမြင်တော့ตายမှုဆိုလာမှာပဲဒုက္ခမြင်လို့ရှိရင်ตายမှုဆိုတာရှိမှာမဟုတ်တော့အဲ့လိုရှိမှာပြရမယ်အဲ့တော့သဘောပြောမယ်ဆိုရင်ဒီလက်ကြီးလေးပါရှုမှတ်ရင်လည်းလက်ပါမရောက်ရဘူးလားရောက်နေကြောင်းနေတယ်ဒါဘုရားရှင်ရဲ့ဒေသနာတော့ဆိုတာဟောဒါနဲ့မရသေးဘူးဆိုလို့ရှိရင်ဒါနဲ့ကိုယ်စလိုက်မကိုက်ဘူးကိုယ်ဆိုလို့ရှိရင်နောက်တစ်ခုဘုရားကဥမာနဲ့ပြထပြရတယ်။အဲ့ဒါပါတို့ဒီမင်းမင်းနောက်မှာဗုဒ္ဓဓမ္မမားယောက်ကလိုက်နေတော့တကောင်ကဟောနောက်ဥမာတို့ပြထားတယ်။ဟောဒီတော့မောင်းလိုက်နေတာကျုံရမှာအခွန်ကအခွန်ရရတဲ့ခါမှာဒီလိုတော့တတ်တယ်ပဲ။ဒါတော့လုံးတွင်တုတ်ထိုက်တာလုံးပြီလို့အဲ့တော့သူတက်မှာ၅ယောက်စကားပြောရတယ်ဆိုတော့ခန္ဓာ၅ပါးနာခန္ဓာ၅ပါးတက်တမှာပါပဲနာအတဏ္ဍပတ္တိရောလေဒါကိုတိမိတာဟောနာဘူးမိတာလည်းရှိပါလေဒါမှကြုံကြိုက်လို့နန္ဒတိထပ်ပြီးတော့ပြောပါမယ်ခန္ဓာ၅ပါးဆိုတော့ပါတယ်သူရောဘယ်ခန္ဓာဝိဒနာန္တာဉာဏ်ခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာဆိုပြီးတော့ခန္ဓာ၅ပါးရှိပါတယ်။အဲဒီခန္ဓာ၅ပါးလေဒုတာတမာလေးကိုနာအယယုတ်တရားတော်ဟောတာကိုကျတော့ယုတ်ကိုနာကိုယမနာနာချက်ပြီးတော့ဘုရားဟောတာတမတုကတော်ဆိုတာလေဘုရားဆိုတာစံကြီးတဲ့တရားတွေဟောပြနေတဲ့တရားတွေကိုပမာပေါင်းစုံနဲ့အန္တန်ဆင်ပြီးတော့တရားနာပြည့်တတ်တဲ့ပေါ်ပေါ့အတရားဘုရားရအောင်ဟ
ကိုယ်ထင်းတယ်လို့မဟုတ်ပဲနဲ့အနေစားတော့ပြလိုက်ပဲဆိုရင်သွားပြီပေါ့
အချိန်မှလေအမောမာရနေမောတော့အော်ဒီလိုဖြစ်တယ်မှမတည်ဘူးစိတ်ကြည်ရဲ့ဒီခါပြီးတော့တည်သွားနိုင်တယ်နာပြီးသွားနိုင်တယ်ကိုကမြေချမ်းသာတယ်အစိုးရတယ်လို့ထင်တာကဘောလည်းပြလိုက်တော့မမြင်တဲ့ဘောဆင်းရဲတဲ့ဘောအစိုးပြတဲ့ဘောလည်းပြလိုက်တော့ကိုမတော့ရောက်ပြီးတော့တည်သွားရတာဒါလည်းတဘုံကြီးပါပဲအဲ့ဒါဘုရားတတ်လိုက်တယ်လေ။ဉာဏ်ခန္ဓာတတ်လိုက်တာ။အဲ့ဒီကြိုးကြတော့တရှိနပတ်တယ်လို့ရှိတာယုတ်နံခန္ဓာလားရှိပါရဲ့။ဘောရောဓမ္မသားပဲနော်။တမိဒါကမာမိဝိဒါကအဖေပဲအမိပဲဒါကမသတိပဲနဲ့အဖေဘောပဲစတဲ့ပြင်ပေါ်နေ။ဒီဘုက္ခုတ္တမနဲ့ကိုမြင်တဲ့ယုတ်နံလေးနဲ့ကိုမမြင်ဘူး။အော်။အဲ့ဒီကိုနဲ့ပတ်တဲ့တဲ့အာတမီးရစနေတိခေမွန်ဒီအမျိုးရိမိပါလေသူတယောက်ကမမြဲတဲ့ဘောလေးပြလိုက်တခါကျတော့ဆုံးနေဆုံးသွားတော့ပဲနဲ့ဒီဆွေနာတဲ့ပုဂ္ဂိုလ်ကအမှားတဲ့ပုဂ္ဂိုလ်ဩခါလေးကနာစိတ်တယ်မှာကြည်ကြည်ထိခါပြီးတော့ကျုံညာမျောတော့မျောသွားတာအဲ့ဒါကြည်ကျုံရတဲ့ခါမှာလေကျုံမျောတယ်မကပါဘူးကျန်တဲ့ပြိပလဲတော့တေသွားတဲ့ပုဂ္ဂိုလ်ရှိပါလေ။အဲဒါမှကြောင့်လို့တေညခန္ဓာအမှားတို့တကူကကိုယ်လည်းယုတ်နံခန္ဓာလည်းရှိပါလေ။ကျန်တဲ့ပုဂ္ဂိုလ်လည်းယုတ်နံခန္ဓာလည်းရှိပါလေ။ယုတ်နံခန္ဓာဆိုတာကမမြဲတဲ့ဘောစင်းရဲ့အဆုံးမြတ်တဲ့ဘောဓာရှိပါလေ။သူ့ဘောသူဆောင်နေတာကကိုယ်ကတည်ထားလို့ရှိရင်ကိုယ်စိတ်တိတ်ခိုက်စရာကြောင့်မရှိဘူးလေ။နော်ဒါမမမှုကြောင့်လေဒါစဉ်းစားကြည့်သူတော်ဘာကိုယ်နဲ့မဆိုင်တဲ့ပုဂ္ဂိုလ်တွေပစံမှုဖြစ်တဲ့အခါမှာဘယ်လိုခံလို့မခံတာနော်ဆိုကြောင့်ဒီမင်းတဲ့နိုင်ငံမှာဒီမရင်လောက်တော့လို့ရည်ရွယ်လွန်းလို့လေးရဲ့ကြီးကျယ်တိုက်လို့ဒီတော့အထောင်ချီတောင်းချီသေးတယ်ဒီကတားပါလေကတားဝင်ဖြစ်တာပေါ့စိတ်ကြီးရည်တည်ခိုင်းမစားနဲ့မတောင်းတယ်ဟိုတဲ့အစင်တရောက်ပါဦးလားမရောက်ဘာကြောင့်မရောက်ဆိုတာကိုယ်နဲ့မဆိုင်ဘူးတည်းကိုယ်နဲ့ပတ်တဲ့ပုဂ္ဂိုလ်ကြတဲ့စံမှုဖြစ်လိုက်မယ်ဆိုလို့ရှိရင်တော့အကြီးကြီးဒုက္ခရောက်တယ်အကြီးကြီးဒုက္ခဆိုတာကတင်ညက်ခန္ဓာအပ္ပမာရာယုံနာခန္ဓာတို့မမြင်ဘူးဒါအိစ္ဆဒုက္ခတတ္တသဘောရှိပါလေဆိုတာမသိလို့အဲ့ဒါဒီတက်ရှိကောတက်မဲ့ကောအဲ့ဒီပုံမှာဒီအမှန်တရားဒါမသိပဲနဲ့အပ္ပမမှုရှိနေမယ်ဆိုရင်ဓမ္မမြဲတာကိုမြဲတယ်လို့ပတ်တယ်ဆင်းရဲတရားကိုချမ်းသာတယ်လို့ပတ်မယ်အဆုံးရတဲ့ဘဝကိုအဆုံးရတယ်လို့ပတ်မယ်ဆိုလို့ရှိအဲ့ဒီကိုအပ္ပမားထားတယ်ဒီတက်ရှိတော်ကတက်မဲ့တော်ကမိမိနဲ့နေစပတ်တဲ့အရာမှန်မြတ်ပုဂ္ဂိုလ်ရဲ့သစုံတခုချစ်တာလို့ရှိရတဲ့မတိရာမှာပဲဒေလူဒီပါစိတ္တိကာမြို့ကဆင်းရဲကံသာလေးမိတ်တဲ့စားနေဒါဒီလေးပုံလုံးကဲလို့ရှိရင်ကိုယ်ကပါသွားနိုင်လေအရာတင်ညက်ခန္ဓာတတ်လို့ဒီအရာတတ်တာမှာပဲအဲ့ဒါကနမယကိုတော့တကောက်ကလိုက်တကောက်ကလိုက်နေတယ်နော်ဟုတ်တော့အဲ့တော့ဘယ်တော့မှတွေ့မယ်ဆိုဟိုကကံရောက်မှာကတော့မှာပဲဟာအဲ့တော့သင်္ခါရကတာနတ်တတ်မှာတရားမှာသင်္ခါရကတာဆိုတော့ဒါကတော့အပိဓမ္မာဟောနာဇာဝနာဝရှိတဲ့ပုဂ္ဂိုလ်မှတာလေကမ္မန္တဘောပေါ့ငါရခန္ဓာဆိုရတယ်ဩသူဝိရမအလိဒါရလာတင်ငါရခန္ဓာဆက်စေတိပ္ပံ50ပေါ့ဝိရဏတင်ညာနဲ့အပ္ပကျွင်ကြနဲ့စေတိပ္ပံ50ကိုတင်ငါရခန္ဓာခေါ်တယ်အဲတင်ငါရခန္ဓာတစ်ပတ်တမပါပဲဒါတစ်ပတ်တမပါကောဆူကြပါစို့ဒီသစံတခုခွာလို့ခြင်းနဲ့ရခြင်းနဲ့ໂດຍນິຍາມແລະສະບາດແລະລໍມະມະດາລໍມະສິດເດດາວະສິດເດ
ကိုလိုချင်တဲ့ရရင်တန်ဖြစ်နေတာမရဘူးမဖြစ်ဘူးဆိုလို့ရှိရင်စိတ်ထဲမှာပြန်နေတယ်ချမ်းသာမှာမလားချမ်းသာချမ်းသာဆိုတာဘာလဲသူတည်းကဒေါသစိတ်တည်းပဲဒါဒေါသစိတ်တည်းပဲဒါဒေါသစိတ်တည်းပဲအဲ့တော့လိုချင်တာမရတဲ့အခါကျတော့ဖြစ်ချင်တာမဖြစ်ရတဲ့အခါကျတော့စိတ်ထဲမှာကြည်မနာဖြစ်ပြီးတော့အဲ့တော့ဘူရောဖြစ်မှာတော့မဖြစ်ဘူးငါစရာတော့ဘူမာစရာအဲ့ဒီအမြင်အမြင်မာအမြင်မာလားအမြင်မာအမြင်မာကဘူမာစရာမရှိပါဘူးတော့မရှိပါရုပ်တန်တာရှိပါတယ်အဲ့တော့ဘာလဲဆိုတော့တေကဘဒိဋ္ဌိပါတယ်ဒိဋ္ဌိစေတေဒါတင်ခရခန္ဓာနဲ့မကြုံဘူးနော်ဒါတင်ခရကြုံလို့လားအဲ့တော့ဒီစိတ်ညူတွေပေါ့တော်ပါပါဆက်စစ်တဲ့ကောနာဆက်စစ်တဲ့ဒီတစ်ဆက်စစ်တဲ့ရာနေစေတဲ့အပြစစာကြီးလေးဉာဏ်ရည်နဲ့ကြာနေရည်နဲ့နာရည်နဲ့စားရည်နဲ့ဖြူတိရည်စိတ်မှကြာစီတွေးတော့ပြီးတဲ့နေရာလေးဒါအာယုံနဲ့အမြဲတမ်းထိတွေ့ပြီးတဲ့နေရာထိတဲ့ဘောထိတွေ့တဲ့ဘောဆိုတာအတ္တနာပါဠိတော်ပါတာဝိထိတဲ့ဘောဒါနဲ့သင်္ခါရကဏ္ဍထဲမှာကျုံတာအဲ့တော့ဒါမြေကြာရနိုင်ရဆာရပြည်တိရကြံပြရတဲ့အခါမှာကိုလိုချင်တာလိုချင်တဲ့အတိုင်းမဖြစ်လာတဲ့အခါကျတော့ဒေါသနေရာဆိုတာဖြစ်လာတယ်။အဲဖြစ်လာတဲ့အခါကျတော့တချို့များလေဟောကိုဖြစ်ချင်တယ်မဖြစ်တဲ့အခါကျစိတ်ကြီးအကြီးကျယ်ကြာပြီးတော့စိတ်ကအကြီးကျယ်ကြာပြီးတော့နောက်ဆုံးလူဒီလူလောကမနေချင်တော့ဒီနာမည်တရားရှာတော့တာပါပဲအဲ့တော့ချက်လာနေတာဘောကအစံတော်တာဘယ်မှာတက်လိုက်တယ်နေခါရက်ခါနာတက်လိုက်တာနာစေနာကကောင်းဆောင်နေအာဒီလူဒီလောကနေရတာဒီလောက်ပါဘောတိုက်တော်နေတယ်စေစော်လိုက်တယ်အာပေါင်းပြီးတော့လေဘာသာမကောင်းတဲ့စေတရေနဲ့ပေါင်းပြီးတော့ဒီရာပဲအောင်ပါစေ။ဒါဒီကြောင့်မကြနာရမှာပဲအစားတော့အငန်းခံမယ်။ဟိုစိတ်လျှော့လိုက်တယ်။ဟောဒါအောက်လူစိတ်တွေပေါ့နော်။အဲဒီငရခဏကြောင့်နောက်ဆုံးညတော့ခန္ဓာကိုယ်ကစေပြီးစိတ်နဲ့စင်းရင်နောက်ဆုံးညတော့ဒီကွာအဲ့ဒါတိတ်ခရခဏတော့ဒီတဲ့သဘောပါတို့လေအနေနဲ့တော့တော့ပဲဘယ်တော့မှတို့လေးချက်တဲ့ပြည်သူရတာကိုမသိနိုင်ဘူး။ဒါပြည်တာပြည်နေတော့နောက်တစ်ခုကပါလေဆိုတော့ဝိညာဉ်နဲ့ခန္ဓာဝိညာဉ်နဲ့ခန္ဓာဆိုတာစိတ်။ဒါတင်ရတဲ့ခန္ဓာဆိုတာစိတ်တည်းနာစိတ်တည်းစိတ်ဆိုတာဒီဘောဓာစိတ်ဖြစ်လာတဲ့အခါမှာကျောင်းသားလေးဒေါတာစိတ်လည်းဖြစ်လာတော့ဉာဏ်စီပြောင်းသွားတော့ပါပဲဉာဏ်စီပြောင်းသွားတဲ့ခါကျတော့ဒါမပြောရင်နာပြောမယ်မလုပ်ရင်နာလုပ်မယ်ရံဖြစ်မယ်နောက်ဆုံးကျတော့ဘုလိုရံဖြစ်ပြီးတော့ရကြပုတ်ကြပြီးတော့နိုင်နေတယ်။ဘာကြောင့်ဒီလိုလဲဘုညာနဲ့ခန္ဓာကြောင့်နာပြီးတော့နိုင်နေတယ်။အပြောင်းတူကြီးတော့ညာကြီးတော့နော်အဲ့တော့ဒီခန္ဓာ၅ပါးဆိုတာယုတ်တရားရဲ့အခြေအနေကိုတပ်ပြီးတော့ဒီနိုင်တယ်။ကိုယ်ရခံစားမှုကိုယ်နဲ့ဆိုင်တဲ့စိတ်ရဲ့ဒုက္ခဝေဒနာစိတ်ပိုင်းဆိုင်ရာဒါဒုက္ခဝေဒနာအဲ့ဒီဝေဒနာလေးကိုယ်ဒီနိုင်တယ်။တရားပတ်တော်မှမာလို့ရှိရင်ကိုယ်လည်းသိနိုင်တယ်။ဘာသင်္ခါရကတော့ဆရာတော်ဗာစေတ္တောတာဆိုတဲ့ဒိဋ္ဌိစေတ္တေစေဝနာနဲ့ပေါင်းပြီးတော့ဒါစိတ်တည်းဤကြပြီးတော့အရာခန္ဓာကစိရဲ့ဒုက္ခတွေရောက်ပြီးတော့သေတာကောင်းတယ်ဆိုပြီးတော့သေတာကောင်းပါလေနေရာချင်းနဲ့သေတာကောင်းတဲ့စေတနာကတိုက်တော်နဲ့လို့ဆောင်းလိုက်တဲ့အခါကျတော့စိတ်တည်းရှော့ပြီးတော့စိတ်တွေကမျော့ပြီးတော့အရာစိတ်တဲ့ကြောင့်ယောဂတွေရတာနာတော့ဆုံးရတော့ဒီလိုရတဲ့ပုဂ္ဂိုလ်ရှိပါလေ
အဲ့ဒီစကြောစိတ်မနာမျက်နာတဲ့အတွက်ကြောင့်ညာသွားအဖြစ်ပေါ်တော့ဒေါသမရဘူးဒေါသစိတ်ကြောင့်ကျုံညာမနေတော့ပါဘူးတရားကောင်းပါလေစိတ်ပြီးတော့ခါရမြင်မနေကုန်ကြပြေးသွားတာဒါတဲ့ဒေါသစိတ်ကြောင့်လေအဲ့တော့ခန္ဓာ၅ပါးဆိုတာဒါသူတတ်တာမရဘူးဉာဏ်နဲ့နောက်တစ်ကောင်းလိုက်အဲ့ဒီဒီကောင်းလိုက်တာကိုပေါ့ပေါ့တာနာမနေလေလုံးတင်လုံးထိုက်တာလုံးပြီးတော့ဆရာလုံးတင်လုံးထိုင်လာတော့ပတနာအလုံးပါပဲရှင်တော်ရှုမှပြရမယ်အယုတ်တရားဆုံးဟောတာပြောတယ်လို့တာကြီးလေးပါဘယ်လိုချစ်ပေါ်လာလဲဆိုတာသိအောင်ဟောကြည့်ပြရမယ်ရှုမှပြရမယ်ပေါ်လာတယ်သိရမယ်ပြောက်သွားတယ်သိရမယ်ချစ်ပေါ်လာတယ်ပြောက်သွားတယ်ဆိုတာသူရဲ့မမြဲတဲ့တဘောအိစ္ဆာတဘောဒုက္ခတဘောအဆုံးမြတ်တဲ့တဘောကိုသိရမယ်အင်းလည်းအဲ့ဒါကိုစူးစမ်းပြရမယ်။ဒါတော့ဝိဒနာခန္ဓာမှုနဲ့ပတ်သက်ပြီးတော့စဉ်းစားကြည့်တာ။ခန္ဓာမှုနဲ့ပတ်သက်ပြီးတော့ဒုက္ခဝိဒနာတွေအတွေ့ရမလား။ဒါလည်းတရားထိုင်တဲ့ကာမကူကသနာယီသနာယီဒိဋ္ဌိပြောမလို့မရှိတဲ့ထိုင်တဲ့အတွက်ကြောင့်ခန္ဓာမှုရဲ့ဘီအာရိယအများလားတဲ့ကားကြတော့ခန္ဓာမှုဒုက္ခတော့ဒါကောင်းမှုတရားနဲ့အဲ့တော့